မိပညာအသစ်တွေနဲ့ဆက်မပြတ်တိုးတက်နေတဲ့ကမ္ဘာကြီးမှာသတင်းအချက်အလက်တွေကိုမှန်မှန်ကန်ကန်နဲ့အမြန်ဆုံးရဖို့လိုအပ်ပါတယ်။ Eleven Media Group ရဲ့အပတ်စဉ်ထုတ်ကြတဲ့များနေ့စဉ်ထုတ်သတင်းစာနဲ့နောက်ဆုံးရရုပ်သံသတင်းတွေကိုတနေရာထဲမှာအကုန်ကြည့်နိုင်တဲ့ Eleven News Mobile Application ကိုစတင်ဖြန့်ချိလိုက်ပါ။ဖြစ်တဲ့မိပညာကမ္ဘာကြီးမှာဒီရင်းပြည်ပကနောက်ဆုံးရသတင်းတွေကိုအချိန်နဲ့တပြေးညီသိနိုင်လို့ Eleven News Mobile Application ကို Google Play Store ကနေဒီနေ့ပဲ download ရယူလိုက်ပါ။လေဘရုပ်တံကိုကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမယ့်စီစဉ်ကတော့ចောင်းသားចောင်းသူတွေဘုသူတ္တကိုလေးလာလိုက်စားနေတဲ့လူငယ်တွေအလုံးအင်တာဗျူးဖြေမဲ့သူတွေနဲ့လေဘရုပ်တံကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးအတွက်မြန်မာနဲ့ကမ္ဘာကအထင်ကရတွေနဲ့ပတ်သက်ပြီးတည်တင့်တည်ထိုက်တာတွေအမှုမဲ့အမှတ်မဲ့ဖြစ်နေတာတွေကိုဘုသူတ္တအဖြစ်ဖော်ပြပေးမယ့်သူတ္တအလင်းတကားဆိုတဲ့စီစဉ်ပဲဖြစ်ပါတယ်ကဲဒီတော့ဘုသူတ္တတွေရရှိဖို့အတွက်ကျွန်တော်တို့အတူသူတ္တအလင်းတကားကိုဖွင့်ပြီးဝင်ကြည့်လိုက်ကြအောင်ဗျာရှိရကုံစေရီတော်တိနေယရှန်ကုံမြို့တိန်ကုတ်ဒရကုံတော်ညံတော်မြင့်326ပေးတိခဲ့သောမင်းဥက္ကလာပမင်းကြီးခြာပနာတတော်မြတ်လေးပါကကုတံမြတ်စွာဘုရားရှင်ဤတောင်ဝေတော်ကောနကုံမြတ်စွာဘုရားရှင်ဤရေစစ်တော်ကတပမြတ်စွာဘုရားရှင်ဤရေတနုတ်သင်္ကန်းတော်ဂရမမြတ်စွာဘုရားရှင်ဤစံတော်မြတ်ရှိစုဆရာကြီးသခင်ကိုရောမိုင်1896-1964ငယ်နမီမောင်လုံးမိဘအမည်ဦးစံတွန်းဒေါ်အောင်ဝိသက်ကရိ1896ခုနှစ်မတ်လ23ရက်မြန်မာသက်ကရိ1238ခုတပေါင်းလာပြည့်ကျော်14ရက်စောတာပတိနေ့မွေးစားတီရွှေတောင်မြို့နယ်ဝါလေရွာကလောင်မီခွဲမြောင်ရွှေတောင်မောင်လုံးမစ္စတာမောင်မိုင်ပန်းနီလေးမောင်သမားတီမဆောညော့အင်းလေးကန်တီနီယာရှမ်းပြည်တောင်ပိုင်းရောင်ရွှေမြို့နယ်အကျယ်အဝခမန်းစီ44.6 Studio Mine ပင်လယ်ရေမြေနယ်ပြင်အထက်2900ပီထေရှားတော်ဖျောင်းဖောင်တော်ဦးဖျောင်းဖောင်တော်ဦးဖျားပွဲနေ့စဉ်အော်တိုဘားလရင်3ရက်ကြာကျင်းပသည်ဒရင်ကျွတ်လာစွမ်း9ရက်မှဒရင်ကျွတ်လာစွမ်း9ရက်အထိ